မင်္ဂလာပါဆိုင်တော်ရဆွေရေးသားထားတဲ့လူပုံခန့်ဝါဝတ္ထုတို့များစာအုပ်ထဲကနွားနှုတ်နဲ့အရက်လိုအမည်ရတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe လုပ်ရသေးပြီဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်မြန်မာပြည်ကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ VPN လေးဖွင့်ပြီးတော့ကြည့်ရှုပေးမယ်ဆိုရင်ကျွန်တော်ကို support လုပ်ပေးရရပါတယ်ခင်ဗျာဟုတ်ကဲ့ပါစီစဉ်လေးကိုစလိုက်ကြအောင်ခင်ဗျာနွားနှုတ်နဲ့အရက်ကိုစံခိုင်းသည်စိတ်ကောက်ကောက်နဲ့အိမ်မထွက်ခဲ့၍ရွာယိုလမ်းမှရှောက်ခဲ့သည်အကြောင်းမှာသူအလုတ်ကပြန်လာ၍ဇနီးတဲ့အားဟေးရှင်မအခုညစာဘာချစ်တလဲကွာဟုမေးလိုက်တော့ဇနီးတဲ့ကကိုစံကြီးကျွန်မအခုညနေမိုးရွာနေလို့ဈေးမတော်နိုင်တာနဲ့ဟိုကာကာဆိုင်ကရရပဲငါတက်တာကျော်ပဲနီလီကြိုချက်မတောင်းစီကတေးရတီပိုးဒီဝဲတုတ်တယ်ဤဟင်ဆက်ဟတ်သည်တဲပြီးတော့မညံ့လာကြောင်းစာဖတ်သူသိပေမည်သို့တော့သားစိမ့်ငါးစိမ့်နဲ့မှတမင်းမိန်တက်သောကိုစံခိုင်မကြည်နဲ့ဒီဟင်းမျိုးငါမကြိုက်ဘူးဆိုတာမင်းတီသားနဲ့ကွာနှုတ်ပြီးအခုနဲ့ငါးသက်တာတွေကဂျပန်စစ်ရောချီးဖြစ်မှတစည်းမှမကောင်းဘူးအရင်ကသူတို့ရောင်းတန်းကိုမမီတော့ဘူးစားရတာပေါက်ပြက်ပြက်ဖွဲစီစီနဲ့ထို့သို့တောက်တီးမြည်တွန်ပြီးလာခဲ့ခြင်းဖြစ်ပေသည်ရွာထိတ်ရောက်လက်သောဝင်းလူစဲကျုံနှဲ့ရောင်ဘာနုရာစာကိုမျက်နှာမူ၍လမ်းဘေးကကမူလေးပေါ်၌ခြေပြက်လက်ပြက်ထိုင်ချလိုက်သည်ညနေကမိုးလေးရွာထားသဖြင့်ပဝန်းကျင်ကမြာစင်းရောင်မြခင်းပြင်မဟာမိုးရေပေါက်ကလေးများဟာတီး၍ဝင်းလူစဲနေရောင်ဖြင့်ရွှေရောင်ငွေရောင်တောက်ပြောင်လျက်ရှိသည်ရင်ခိုက်ဝဲနွားတအုပ်သည်ခေါင်းချင်းရှင်၍ဖောလင်းစီကနေကိုနောက်ခိုင်းလျက်မြာရီစံထားသောမြခင်းပြင်ကိုတဖြုတ်ဖြုတ်ကိုက်စားကကိုစံခိုင်ရှိရာသို့ဥတီလာချကုန်သည်သူတို့စားပုံမှာငြိမ်ရင်ရှိရီရှိလာသည်မာလီကလာဆက်လိမ့်သွားဖြင့်ဖြတ်ပြီးတကယ်သို့မြေအဖျားကလေးတွေညင်ညီပြတ်အောင်တကောင်နှစ်တကောင်အပြင်စားပြချသည်နှင့်စားခြင်းစပွဲရှိလာသည်ကိုစံခိုင်သည်၎င်းကိုကြည့်၍တက်ပြင်းချ၏တံဝေကလည်းရလာသည်ကြည်စမ်းပါငါတို့လူများမိတင်းနေထိုင်ရသောနွားတရဝါမျိုးသည်ရေမပေါတော့မြက်ကိုသာအကောင်းဆုံးထား၍စားကြရရှာသည်သူတို့လှုပ်ရှားစံစဘာဖြင့်အသက်ရှင်နေရသောငါတို့မူထမင်းများပေးရလက်ကန်ထား၍ဟင်းအကောင်းဆိုးကိုပဲရွေးချယ်နေကြသည်သည်၎င်းနွားမျိုးတို့မူသူတို့လှုပ်ရှားစဘာကိုနှာပြားနှင့်မြတို့ခွင့်မရကောက်ရိုးသာလူများကမိမိတို့စားမဖြစ်၍ခွဲဝေပေးကြသည်နွားဘဝသည်ဆိုးလာပေစွာကြည်ပါသူတို့နွားလားမြောက်၏နွားပေါက်ကလေးဖြစ်လျင်နဖားဖောက်ပြီးတင်းကော့ပြစ်၏ထို့နောက်တဘိုးခွင်သွင်း၏မသိမချင်းခိုင်းစေ၏လူအခိုင်းခံတိရစ္ဆာန်ဖြစ်ရတာဝဲမြမပြီမှာနွားတော်ဝါအစိုးဆုံးပြီတကားဟုလေသမားဖြစ်ခဲ့ဘူးသူကိုစံခိုင်ကဆုံးဖြတ်ချက်ချလိုက်သည်ရင်အခိုက်သူစိတ်တွင်အိမ်မာတို့ကဟင်းမကောင်း၍ဖြစ်ပေါ်ခဲ့သောနောက်ကြည့်မှုပျောက်သွားသည်ထို့နောက်သူစီရှေ့တူတူလာနေသောနွားအုပ်နီးကပ်လာလေသောမိမိတွေးတောနေသောခိုင်းနွားမျိုးမဟုတ်노ဇာနမများဖြစ်နေကြောင်းကိုတွေ့ရသည်ယင်း၌ကိုစံခန့်ဤနေရဒေသကိုပေါ်ပြလူသည်သည်ရန်ကုန်မြို့ဤစင်ကြေဘုံဒေသဖြစ်၍ထိုဒေသတွင်ကလားများသည်၎င်းမြမသည်၎င်း노ဇာနမများဖြင့်အသွေးမိုးဝမ်းကြောင်းပြုကြသည်ကိုစံခန့်သည်ယင်းနွားတင်းခုံများဝယ်သွားရောက်လေးလာဘူးသဖြင့်လူစားနမများအကြောင်းကောင်းကောင်းကြီးသိနေသည်သူတို့သည်နွားတို့ကိုလူနှင့်တဲ့သောတအားအဖြစ်နှင့်သုံးဆောင်ကြသည်အချို့တရားပေါဝင်၍သီလဆောင်ထိန်သူတို့သည်နွားတို့ကိုတတ်တလော့မုံမြတ်သောအာဟာရဖြင့်မိဝဲကြသည်သို့သောနမတကောင်မှနေ့စဉ်နွားတို့ညှက်ရပုံကိုလေးလာမိတော်ကားထိုတရားရှင်ကိုဟဟပပရေမောပြစ်ဖို့ကောင်းတော်သည်ဟုထိုနမများကိုကြည်ရင်ကိုစံခိုင်တွေးမိသည်စင်ဆက်လူသည်နွားတို့ယူရာ၌မိခင်နှမကြီးနှင့်တားငယ်ကလေးများကိုရက်ဆက်လွန်ရာကြသည်နှမသည်လူကဲ့သို့ပင်ပရိသန်တွေကို6လလွယ်17လမွေးရသည်နွားလေးမြေသို့ဖုတ်ခနဲရောက်ပြီးနောက်မိခင်သည်တုံးလုံးခွေနေသောနွားကလေး၏ကိုမအညိအချွဲတို့ကိုရှာဖြင့်ရက်ပေသည်ထိုအရာများကင်းစင်6တွေ့လေသောနွားကလေးသည်မြေပေါ်မှကားရားကလေးထ၍မိခင်တို့ကိုစိုးတော်သည်ကျွန်တော်တို့လူသားများမှာတားငယ်အတွက်မိခင်တွင်노နှလုံးသာရှိသည်နွားများမှာမူသူတို့၏ကြီးမားသောခန္ဓာကိုယ်တိဆပုံအရဖြစ်၍
no lilong bian shi di. Do do, no sa na ma yi ta nge ma, ta longu ma wawa lin lin so guen maya cha ji. Do humu, lu di kone ye duen, na ma yi no nu zin ka ta maya, lu ta yi ma pie, jo lai lin, den jen ke ke tu, ke dwa di, nwa nu gli a, awa lin so zi di. Ima jo mu, lu dong yan, no gong la yi, nwa gli a, bi ma so robi. No sa na ma mya, mwe do, nwa ten ko ku, dwa ji ba. Nwagli net, namajigo, ale ma, nwasa quet chayui, yen a chinsain, chitadi. Joma, eita tada shiwi, nwagli e, kaundi, migin no sito, mayao nai. Namajiale, tange sito, yaa, gugu, lemabina shabi. Nenetaje, negentaje, tenin naka, no nyeto aka. Ludi, naman no chaye, nwagli a, kata, sozidi. Ibongo miale, lonsoa, tanasia county, tachelo, migi, nugo, mionda mia, mengea, pianido, noagli di, luga, tu jugo, piacho lady net to bianne, migi no sito, ta apiga, nakaune, sangui, sudi, miginga, tange tre, nugo, chapi lady, ta soap, nasomia, soya didi, ludi, noange e, levinga, jugo, sang suega, no taima, bianchi bi, Namaji nugu, a ten swan yet todi. Nagli ma, te bebe o yui, te yon yo, te chun nama miati, tange etre, mahoman, tidi ne, mimi nugu, lunye yumiya au, pianten, out ten lighti. Yi kanai, ludi, dinama gemagamu, the boyo di hu, say ye be, now she dongo ne, jogo, kota e, naba miado, tunama, a gem yaya rodi. Mae swede, noas a gem yana lakao, dalana bina lakao, Noza nama omiago, miembu baby. Lagando de, noangega, migen no so nidigo, debu badala. Dadi, mae mabalo hu, ten baby. Sense, to noao mioma, the wajojo, namaro di, no so kale e, migen ya, piati. Dodo, dudo, tange, mabala kejachi. Nodengo tema, chile, danlan, janye kejadi. Noange miadi, nene wedi willing rega. Lumia, Mount Oye, Quequa Doyado, Migin Yago, Tamyomio, Nikon Jadi. Nile Nanai Kenai, Dianyao La Jadi. Dodo, Nenedonga Kedube, Nama, no cha ao. The soap, nasomia, Sound Sulaya Jem Matapa, Chi Dindre, the Yon Yon Ne, Yendi Jayadi. Migin Ne Dadi, Bedo Kama. Choche Mu Genga, Bubu Gaga, Neyabadani. The Nile, Bedabo Miaswa Jado, Namaru E Nodi. The said damia, Niamatra do a kama, Luruga, Lola quaint, be like doddy. Ea cardre, noagli ma, a kale damia, she be pee, migi no bingo, so esu dole. Amia, masotobi. Luda sole, nimia, jiguesia zagari, biochele mini. Dae, mimi nuri, she dongaro, da so grim miagebu. A coupien, mimi nule, matrado. Da agale, gianalo. Machida no bingo, sound sound soda, mimiru no o, on labare, da masova nero. Namaji wama, now breathe the digale, jen labi piwi, to dago, no que pielai dodi. Iakanai, to noali miago, a pianuau tema, mienai badi. No miet dali ri piwi, yoga gene, baini lai. Nozo ye, glisse gong yue, kau yu miadugo, ha ha papa, sanai doma, nalan tu ladi. Change. Nozanama, muidu do de. Nengedo, yagai no sudi da. Noagligo, dudu nye you be. Noja nengego, beso da yue. Amya apien sole, popia get the a die. Nama, no cha be a matapa, bo yue, so grim mea chaji. Tocha, genodo di. Nozanama o miazu de night. Bainlini do. Noange, kale glimiago, nia chin piadi. Go san kindi. Do she drin shinido, noza nama oku chile, a teba jang yago, bian bian tri doga, noa da wam yugo, yuna buani chimpien, do inga, tamehin keisago, me yo doa lady. Turn out, ne lom jabi, mawi tansa, bula yue, e bian lagero ma, bian tri yadi. Eh, ma piet pietalu, miwara ma poli. Do, e wende wengedo, now pay ten night, nido, kopoti sudu di. Let the pecca, tanjang rigo, kanye, the pecca, a da blingo, kaila nidigo, nia de pien. Come yale tea, pyrobia, copodia. Copodi di, be yin yin ne, yung yi.
ပလင်းတွေကတော့ဟိုတင်းလေတစိုက်ပါပဲကိုဖိုးဒီဒီအရက်ချက်ရောင်းသူဖြစ်သည်ဒီတန်ချိုင်းကတော့ခါလီပေါ့ကိုအောင်ခအိမ်ကိုနွားတို့သွားယူမလို့ကိုစံခိုင်းသည်ကိုဖိုးဒီလိုအရက်သမားနွားတို့မကြိုက်ဘူးဆိုတာသိသည်ဒီအချိန်ကြီးမှာခမည်းကနွားတို့ဘာလို့ဖို့လဲဗျအရက်နဲ့များရောတော့မလို့လားကိုဖိုးဒီမျက်နှာကိုပြက်ဆက်လက်ကတ်ကြီးရှုံ၏ကြံကြံဖန်ဖန်ပြအိမ်မှာရောက်ခမသူတော်ကောင်းတရားရင်မကြီးအချိန်မတော်မှရောက်လာပြီးတတ်တက်လော့နွားတို့နဲ့မှပွဲတော်တက်ခြင်းနဲ့ဆိုလိုဗျကိုစံခိုင်သည်နှာခေါင်းရှုံလိုက်ပြီးလူများအဲ့ဒါခက်တာပဲဒါနဲ့ဒီအချိန်မှကိုအောင်ခ၏နွားတို့ရပါအောင်မလားသူတို့အားလုံးကနှမတွေညှစ်ပြီးတော့ပို့လိုက်ကြရောပေါ့ကိုဖိုးတီကသူ့ပလင်းလေးကိုမြောက်ပြသည်ဟောဒါနဲ့ဆိုအောင်ခအစိတ်သားလောက်တော့သူ့နှမတွေစီကမရရအောင်စွညက်ပြီးမှပေါ့ဗျ။သွားမယ်ဗျာ။ကိုစံခိုင်းသည်ကိုဖို့တေနဲ့လူချင်းမျက်နာလွှဲ၍အိမ်ဘက်လှည့်လိုက်သည်နဲ့ကြမ်းပြင်ထန်နေသောဇနီးကကိုစံကျမလည်းနွားနို့အစိတ်သားယူထားတယ်။ဟဲ့ဘာလုပ်ဖို့လဲ။ရှင်ခုညထမင်းမိမ်မမဟုတ်ဘူး။အိယာဝင်ခါနီးနွားနို့ကလေးဗိုက်ပြည့်အောင်တောက်လိုက်ဖို့လေ။ရင်း၌ကိုစံခိုင်းသည်ရုတ်တရက်စိတ်ကူးပေါ့၍လမ်းမသို့အမြန်ထွက်ကာကိုဖို့တေကိုဖို့တေဟုတ်လမ်းခေါ်ကလာပြို့ပြန်ခဲ့ပြို့ခမ ्या ဖို့နွားတို့ဒီမှာရှိတယ်ဖို့တေပြန်လာပြီခမ ्या ဘဲကရတာလေကျုပ်တော့မလားလို့အင်ကမိမဝဲထားလိုက်တာတဲ့ဗျာအဲ့ဒါကျုပ်မတော့ဘူးခမ ्या ပဲယူတော့ရင်းလိုက်ကိုဖို့တေကအနေငယ်ငန့်ပြီးဒါပေမဲ့ကျုပ်မှာပတ်စံမရှိဘူးဟောတာပဲပါတယ်ကျုပ်လည်းအဲ့ဒါပဲလိုချင်နေတာကိုစံခိုင်းသည်အရက်ကိုတောက်ခဲ့ဘူးပါသည်ယခုမှဖျားလည်းမကြိုက်အများလည်းမကြိုက်မရလည်းမကြိုက်ဆို၍ဖြတ်ထားခြင်းဖြစ်သည်သို့သောယခုတနတ်စာဝမ်းအဟာရအတွက်ကလွားနှုတ်ကိုတောက်သည့်ထက်ဘယ်ထရိဆန်ဤပယောဂမှမပါသောအရက်ကိုတောက်ခြင်းကပိုပြီးမုံမြတ်သည်ဟုယူဆကလွားနှုတ်နှင့်အရက်လဲလိုက်ပြီးတော့သည်ကိုစံခိုင်းသည်ထိုညကအရက်တစ်စိတ်နှင့်အလွန်တရာထမင်းမိန်လာတော့သည်အိယာဝင်သောအခါ၌လည်းသူယူဆချက်အင်မတန်ကြေနှက်လာတော့၏အတွဲ၆အမှတ်၁၁စက်တင်ဘာမြောက်ရီမဂဇင်း1958ခုနှစ်